ကြီး7အငယ်1မှ9ထိုအခါလူများတို့တွင်မင်းလုပ်သောသူတို့သည်ယေရုရှလင်မြို့၌နေကြ၏ကျွင်းသောသူတို့သည်တန်ရှင်းသောအရပ်ယေရုရှလင်မြို့၌တကြိတ်တွင်တယောက်အခြားသောမြို့တို့၌9ယောက်နေရမည်အကြောင်းစီရင်တံပြုကြ၏ယေရုရှလင်မြို့၌နေခြင်းငှာအလိုလိုဝန်ခံသောသူအပေါင်းတို့ကိုလူများတို့သည်ကောင်းချီးပေးကြ၏ယုဒမြို့ရွာတို့တွင်ဣသရေလလူယေပရောဟိတ်လေဝိသားဖျားကျွန်ရှောလမုန်၏ကျွန်အမျိုးသားအသီးသီးတို့သည်မိမိတို့ဆိုင်ရာအရပ်၌နေကြ၏ယေရုရှလင်မြို့၌နေသောပြည်သူပြည်သားအကြီးအကဲမင်းအရာရှိဟုမူကားယုဒအမျိုးဖာရက်မဟာလေလရှေပတိအာမရိဇာခရိဩဇီတို့မှဆင်းသက်သောအာတာယတပါရှိလောနိဇာခရိယောယရိတ်အာဒယဟာဇယကောလဟောဇဘာရုတ်တို့မှဆင်းသက်သောမာတိယတပါနှင့်တကွယေရုရှလင်မြို့၌နေသောဖာရက်အမျိုးသားသူရဲ468ယောက်တည်းဗင်ယမိန်အမျိုးယေရှာယဣတေလမာတေယကောလယပေဒယယောဒမေရှုလန်တို့မှဆင်းသက်သောတာလုသူနောက်ဂဗဲနှင့်တပ်လဲအစရှိသော928ယောက်တည်းဇိခရိသားယောလသည်ဗင်ယမင်အမျိုးအုပ်ဖြစ်၏တေနွာသားယုဒသည်ပြည်မြို့ကိုအုပ်ရ၏10မှ14ယေပရောဟိတ်မူကားယေဒါယယောယရိတ်ယာခိန်နှင့်တကွအဟိတုမယာယုတ်ဇာဒုတ်မေရှုလံဟိလကိတို့မှဆင်းသက်သောဘုရားသခင်၏အိမ်တော်အုပ်ဆရာယအစရှိသောအိမ်တော်အမှုကိုဆောင်ရွက်သောအမျိုးသားချင်း822ယောက်တည်းထိုမှတပါမာလခိပါရှုယဇာခရိအာမစီပေလလိယေယောဟန်တို့မှဆင်းသက်သောအဒါယအစရှိသောအဆွေအမျိုးတကြီးအမျိုးသားချင်း242ယောက်တည်းဣမေရမေရှိလမုတ်အဟာတဲအာဇယေလတို့မှဆင်းသက်သောအာမရှဲအစရှိသောခွန်အားကြီးသောသူရဲအမျိုးသားချင်း128ယောက်တည်းဟဂဒေါလိန်သားဇာဗဒေလသည်သူတို့ကိုအုပ်ရ၏အငယ်15မှ19လေဝိသားမူကားဗုန်နိဟာရှပိအာစရိကံဟာရှုတ်တို့မှဆင်းသက်သောရှေမယတပါလေဝိသားအကြီးရှဗေသဲနှင့်ဇောဇပတ်တို့သည်ဘုရားသခင်အိမ်တော်၌ပြင်အမှုကိုကြည့်ရှုစီရင်ရကြ၏အာတဇာဗတိမိခါတို့မှဆင်းသက်သောမာတနိသည်ကျေးဇူးတော်ကိုချီးမွမ်းခြင်းနှင့်ဆုတောင်းခြင်းအမှုမှာအကြီးလုပ်သောသူဖြစ်၏ဘာကဗုကိသည်အပေါင်းအဘော်တို့တွင်ဒုတိယသူဖြစ်၏ထိုမှတပါယေဒုတုံဂလာလရှမွာတို့မှဆင်းသက်သောဩပတိရှိ၏တန်ရှင်းသောမြို့၌နေသောလေဝိသားပေါင်းကား224ယောက်တည်းတက္ကဆောင်အကုတ်တာလမုန်အစရှိသောတကားကိုစောင့်သောအမျိုးသားချင်းပေါင်းကား182ယောက်တည်းအငယ်20မှ24ကျွင်းသောဣသရေလအမျိုးသားယေပရောဟိတ်လေဝိသားတို့သည်ယုဒမြို့ရွာတို့တွင်မိမိတို့ပိုင်ရင်းအရပ်၌နေကြ၏ဖျားကျွန်တို့သည်ဩဖေလအရပ်၌နေ၍ဇိဟနှင့်ဂိသပတ်တို့သည်ဖျားကျွန်အုပ်ဖြစ်ကြ၏မိခာမတနိဟာရှပိဘာနိတို့မှဆင်းသက်သောဩဇိသည်ယေရုရှလင်မြို့၌နေသောလေဝိသားတို့ကိုအုပ်ရ၏အာတအမျိုးသားတည်ချင်းသည်တို့သည်လည်းဘုရားသခင်၏အိမ်တော်အမှုကိုကြည့်ရှုစီရင်ရကြ၏အကြောင်းမူကားတည်ချင်းသည်တို့သည်နေ့ရက်အစဉ်တိုင်းစားเสียရိတ်ခါကိုခံရမည်အကြောင်းရှင်ဘုရင်အမိန့်တော်ရှိ၏ယုဒအမျိုးဇာရအနွယ်မေရှစဘေလသားပေတဟိသည်လည်းရှင်ဘုရင်အခွင့်နှင့်ပြည်သားတို့ကိုအုပ်၍အရေးတော်ပိုင်မင်းဖြစ်၏အငယ်25မှ36
ယုဒလူအချို့တို့သည်မြို့ရွာကျေးလက်တည်းဟုသောကိရယသာဘမြို့ရွာဒီဘုံမြို့ရွာရေကတ်စေလမြို့ရွာယေရွှမောလဒဘဲပါလက်ဟာဇရွာလဘေရရှေဘမြို့ရွာများဇိကလမေကောနမြို့ရွာများအိန္ဒြိမုန်ဇာရယာမုတ်ဇာနောအဒုလံမြို့ရွာများလာခိရှမြို့နှင့်ကျေးလက်များအဇေကာမြို့ရွာများဘေရရှေဘမြို့မှဆ၍ဟိန္နုံချိုင့်တိုင်အောင်အနှံ့ပြားနေကြ၏ဗင်္ယာမိန်အမျိုးသားတို့သည်လည်းကေဘမိတ်မတ်အာဣဗေသလမြို့ရွာတို့၌၎င်းအာနသုတ်နောဘအာနနိဟာဇောယာမဂိတ္တိန်ဟာဒိတ်ဇေဘိုင်နေပလတ်လောဒအောနောမြို့များ၌၎င်းဆရာသမားချိုင်း၌၎င်းနေကြ၏လေဝိသားအသင်းပေါင်းအချို့တို့သည်ယူဒပြည်အချို့တို့သည်ဗင်္ယာမိန်ပြည်၌နေကြ၏အခန်းကြီး7အငယ်1မှ9ရှာလလေလသားဇေရုဘဗေလနှင့်ယောရှုနောက်သို့လိုက်လာသောယေပရောဟိတ်လေဝိသားဟုမူကားဆရာယယေရမိဧဇယအာမရိမန်လုတ်ဟတ်တုတ်ရှေခနိယေဟုံမေရမုတ်ဣဒေါဂိနေတုံအပိယမိညာမေမာဒရာဘိလဂရှေမာယယောယရိတ်ယေရာယတာလုအာမောက်ဟိလခိယေဒယဒီဟုသောယောရှုလက်ထက်၌အမျိုးသားချင်းယေပရောဟိတ်တို့တွင်အကြီးအကဲဖြစ်ကြ၏လေဝိသားမူကားယောရှုဗိနွိကံပြေလရှေယဘိယုဒကျေးဇူးတော်ချီးမွမ်းခြင်းအမှုကိုညီကိုတို့နှင့်အတူအုပ်သောမတနိဒီသူတို့ညီကိုဘာကပုကိနှင့်ဥနိတို့သည်ကင်းဆောင်အမှုကိုအုပ်ရကြ၏အငယ်30မှ21ယောရှုသားယောယကိန်သားအေလျာရှိတ်သားယောယဒယောဒသားယောနသန်သားယာဒွာဒီယောယကိန်လက်ထက်၌အဆွေအမျိုးတကြီးယေပရောဟိတ်များဟုမူကားဆရာယသားမေယာယယေရမိသားဟာနနိဧဇယသားမေရှုလံအာမရိသားယောဟနန်မန်လုတ်သားယောနသန်ရှေခနိသားယောသဟာရိမသားအာဒနမေရာရုတ်သားဟေလကေဣဒေါသားဇာခရိဂိနေတုံသားမေရှုလံအဘိယသားဇိခရိမိညာမိန်သားမာဒရသားပိလတေဘိလခသားရှမွာရှေမာယသားယေဟောနသန်ယောယจิတ်သားမတ္တေနေယေဒယသားဩစီတာလုသားကာလေအာမောက်သားအေဘာဟိလခိသားဟာရှဘိယေဒယသားနာတနေလဒီအငယ်22မှ26ဧလာရှိယောယဒယောဟနန်ယာရဝါတို့လက်ထက်၌လေဝိသားအဆွေအမျိုးတကြီးတို့ကို၎င်းပေရတိမင်းဒါရိလက်ထက်တိုင်အောင်ယေပရောဟိတ်တို့ကို၎င်းမှတ်သားသောစာရင်းရှိ၏ဧလရှိသားယောဟနန်လက်ထက်တိုင်အောင်လေဝိသားအဆွေအမျိုးတကြီးတို့ကိုစာရင်းယူ၍ရာဇဝင်မှတ်စာ၌တွင်တည်းလေဝိသားအကြီးအကဲဟာရှဘိရှေယဘိကမ်ယေလသားယောရှုတို့သည်ညီကိုများနှင့်ဝိုင်း၍ဘုရားသခင်၏လူဒါဝိဒ်စီရင်သည့်အတိုင်းဂုဏ်ကျေးဇူးတော်ကိုဖော်ပြချီးမွမ်းခြင်းအမှုကိုအလှည့်လှည့်ဆောင်ရကြ၏မတနိပါကပုကိဩဗဒီမေရှုလံတာလမုန်အကုတ်တို့သည်လည်းတကားဝနာမှစောင့်ရသောတကဆောင်ဖြစ်ကြ၏ထိုသူတို့သည်ယောဇဒက်သားယောရှု၏သားယောယကိန်လက်ထက်မြို့ဝန်နေဟမိလက်ထက်ကျမ်းတက်ယေပရောဟိတ်ဧဇယလက်ထက်၌ရှိကြ၏အငယ်29မှ31ယေရုရှလင်မြို့ရိုးကိုအနုမောဒနာပြုသောအခါခွက်ကွင်းဆောင်းတယောနှင့်တိမုတ်လျက်တည်ခြင်းဆိုလျက်ဝမ်းမြောက်ခြင်းကျေးဇူးတော်ကိုချီးမွမ်းခြင်းနှင့်တကွ
အနုမောဒနာပြုအံ့သောငှါလေဝိသားတို့ကိုရှာ၍သူတို့နေရာအရပ်ရပ်တို့ကယေရုရှလင်မြို့သို့ခေါ်ကြ၏ဓမ္မတည်ခြင်းကိုဆိုတတ်သောအမျိုးသားတို့သည်ယေရုရှလင်မြို့ပတ်ဝန်းကျင်ရွာတို့၌နေရာကျလျက်ရှိ၍ယေရုရှလင်မြို့ပတ်ဝန်းကျင်လွင်ပြင်အရပ်များနေတောဖာတိရွာများဂိလဂလမြို့နယ်ဂေဘနှင့်အာဇမဝက်ကျေးလက်ထဲကလာ၍စီဝေးကြ၏ယေပရောဟိတ်နှင့်လေဝိသားတို့သည်လည်းကို၎င်းလူများမြို့တကားမြို့ရိုးကို၎င်းစင်ကြယ်စေကြ၏ထိုအခါယူဒမင်းတို့ကိုမြို့ရိုးပေါ်သို့ငါခေါ်၍ချီးမွမ်းရာတည်ခြင်းဆိုရသောလူစုကြီးနှစ်စုကိုခံထား၏တစုကလက်ရရစ်လှဲ့၍နောက်ချေးတကားသို့မြို့ရိုးပေါ်မှရှောက်သွားကြ၏အငယ်32မှ43သူတို့နောက်မှာဟောရှေယနှင့်ယူဒမင်းတဝက်အာဇရိဧဇယမေရှုလံယုဒဗိယံမိန်ရှေမာယယေရမိတဘိုးကင်သောယေပရောဟိတ်အမျိုးသားအချို့အာသဇေကုရမိခေယမတနိရှေမာယယောနသန်တို့မှဆင်းသက်သောဇာခရိအစရှိသောသူ၏ညီရှေမာယအာဇယေလမိလလေဂိလလေမာဣနာသနေလယုဒဟာနနိတို့သည်ဘုရားသခင်၏လူဒါဝိဒ်၏တူရိယမျိုးကိုကင်လျက်လိုက်ကြ၏ကျမ်းတတ်ဆရာဧဇယသည်သူတို့ရှေ့မှသွား၏သူတို့တစ်ဖက်တစ်ချက်၌ရှိသောစမ်းရွေတွင်တကားသို့ရောက်မှမြို့ရိုးတက်ရာဒါဝိဒ်မြို့လှေကားဖြင့်တက်၍ဒါဝိဒ်အိမ်တော်အထက်အရှိမျက်နှာ၌ရေတကားတိုင်အောင်သွားကြ၏တည်ခြင်းတဲ့တစုကလက်ဝဲဘဲသို့လှည့်၍ငါနှင့်တဝက်သောလူများတို့သည်မြို့ရိုးပေါ်မိဖို့ပြအိုးမှကျဲသောမြို့ရိုးတိုင်အောင်လိုက်ကြ၏ဧဖရိမ်တကားဟောင်းသောတကားငါးတကားဟာနနေလပြအိုးမေအာပြအိုးအထက်မှဆ၍တိုးတကားတိုင်အောင်လိုက်သဖြင့်ထောင်တကားဝတွင်ရပ်နေကြ၏တဖန်တည်ခြင်းတဲ့နှစ်စုသည်ဘုရားသခင်အိမ်တော်တွင်ရပ်၍တဝက်သောမင်းအရာရှိတို့သည်ငါနှင့်အတူတဘိုးကင်သောယေပရောဟိတ်ဧလျာကိမ်မာတေယမိညာမိန်မိခာယဧလိဩနေဇာခရိဟာနနိနှင့်တကွမာတေယရှေမာယဧလာဇာဩဇိယောဟနန်မာလခိယဧလံဧဇာတို့သည်ရှိကြ၏တည်ခြင်းသည်တို့သည်ဆရာယေစရာဟိနှင့်တကွအတန်ကိုလွှင့်၍ဆိုကြ၏ထိုနေ့၌များစွာသောရစ်တို့ကိုပူဇော်ကြ၏အလွန်ဝမ်းမြောက်သောအခွင့်ကိုဘုရားသခင်ပေးတော်မူသောကြောင့်သားမယားနှင့်တကွဝမ်းမြောက်ခြင်းကိုပြု၍ယေရုရှလင်မြို့ဝမ်းမြောက်တန်ကိုဝေးသောအရပ်၌ကြားရကြ၏အငယ်44မှ49ထိုအခါယေပရောဟိတ်နှင့်လေဝိသားတို့သည်အမှုတော်ကိုစောင့်လျက်နေသောကြောင့်ယုဒအမျိုးသားတို့သည်အားရဝမ်းမြောက်ကြသည်ဖြစ်၍ယေပရောဟိတ်နှင့်လေဝိသားခံအပ်သောပူဇော်တကားအဦးသီးသောအသီးဆယ်ဘို့တဖို့ကိုမြို့နယ်ကျေးလက်ထဲကသိမ်းယူ၍တူထားเสียဘန္နာတိုက်များကိုအုပ်ရသောတိုက်ဆိုးတို့ကိုခန့်ထားကြ၏တည်ခြင်းသည်နှင့်တကားဆောင်တို့သည်လည်းဒါဝိဒ်နှင့်သားတော်ရှောလမုန်စီရင်သည့်အတိုင်းသူတို့ဘုရားသခင်အမှုနှင့်စင်ကြယ်ခြင်းအမှုကိုစောင့်ရှောက်လျက်နေကြ၏ရှေးကာလဒါဝိဒ်နှင့်အာသလက်ထက်ဘုရားသခင်၏ဂုဏ်ကျေးဇူးတော်ချီးမွမ်းရာတည်ခြင်းကိုဆိုရသောသူအကြီးအကဲရှိကြ၏ဇေရုဗဗေလနှင့်နေဟမိလက်ထက်၌လည်းဣသရေလလူအပေါင်းတို့သည်နေ့ရက်အစဉ်အတိုင်းတည်ခြင်းသည်တကဆောင်ခံအပ်သောစားစရာရိတ်ခါကို၎င်းလေဝိသားတို့အားတန်ရှင်းသောအရာတို့ကို၎င်းလှူကြ၏လေဝိသားတို့သည်လည်းယေပရောဟိတ်တို့အားလှူကြ၏အခန်းကြီး73အငယ်1မှ3ထိုနေ့ရက်ကာလ၌မောရှေ၏ပညတ္တိကျမ်းစာကိုလူများရှေ့မှဖတ်ရွတ်သောအခါအာမုန်အမျိုးသားနှင့်မောဘအမျိုးသားသည်ဘုရားသခင်၏ပရိသတ်တော်ထဲသို့ဝင်ရသောအခွင့်အစဉ်မရှိဟုတွေ့ကြ၏အကြောင်းမူကား
သူတို့သည်ဣသရေလအမျိုးသားတို့ကိုလှုပ်ကြွေးခြင်းငှါမကြိုဆိုကျိန်ဆဲစေခြင်းငှါဗာလံကိုငှားကြ၏သို့ရာတွင်ငါတို့၏ဘုရားသခင်သည်ကျိန်ဆဲသောစကားကိုကောင်းကြီးပေးသောစကားဖြစ်စေတော်မူ၏ထိုတရားကိုကြားသောအခါအမျိုးမစစ်သောသူရှိသမျှတို့ကိုဣသရေလအမျိုးမှပယ်ရှားကြ၏အရင်တခါငါတို့ဘုရားသခင်၏အိမ်တော်ပြင်ခန်းကိုအုပ်သောယဇ်ပုရောဟိတ်ဧလျာရှိပ်သည်တောဘိနှင့်ပေါက်ဘော်တော်သည်ဖြစ်၍ဘောဇဉ်ပူဇော်သက္ကာနံ့သာပေါင်းတန်ဆာမျိုးကို၎င်းပညတ်တော်အတိုင်းလေဝိသားတည်ခြင်းသည်တကားဆောင်တို့အားပေးရသောဆန်စပါးစပြည့်ရည်စီဆယ်ဘို့တဖို့ကို၎င်းယဇ်ပုရောဟိတ်တို့အားလှူရသောအလှူတို့ကို၎င်းတူထားမြဲရှိသောအခန်းကြီးကိုတောဘိအဖို့ပြင်ဆင်၏ထိုကာလပတ်လုံးငါသည်ယေရုရှလင်မြို့၌မရှိဗာဗုလုန်ရှင်ဘုရင်အာတဇေရဇ်နန်းစံ32နှစ်တွင်အထံတော်သို့သွားရ၏အင်တန်ကာလကြာပြီးမှရှင်ဘုရင်ထံတော်၌အခွင့်ရ၍ယေရုရှလင်မြို့သို့ရောက်သောအခါဧလျာရှိပ်သည်ဘုရားသခင်အိမ်တော်တန်တိုင်းထဲမှအခန်းကိုတောဘိအဖို့ပြင်ဆင်၍ဒုစရိုက်ပြုကြောင်းကိုငါကြားသိရ၏ထိုအခါငါသည်အလွန်နာကျင်သောစိတ်ရှိ၍တောဘိဥစ္စာပရိကံရှိသမျှကိုအခန်းထဲကထုတ်ပြီးမှအခန်းများကိုစင်ကြယ်စေခြင်းငှါစီရင်၍တဖန်ဘုရားသခင်၏အိမ်တော်တန်ဆာများဘောဇဉ်ပူဇော်သက္ကာနံ့သာပေါင်းကိုဆောင်ခဲ့၍တူထား၏10အမှုတော်ဆောင်လေဝိသားတည်ခြင်းသည်တို့သည်အသီးအသီးမိမိတို့လေယာသို့ပြေးသွားကြသည်ကိုငါထောက်၍သူတို့ခံအပ်သောစားเสียရိက္ခာကိုမခံမရကြောင်းကိုငါရိပ်မိလျက်ဘုရားသခင်၏အိမ်တော်ကိုအဘယ်ကြောင့်စွန့်ပစ်ကြသနည်းဟုမင်းတို့ကိုအပြစ်တင်၍လေဝိသားတို့ကိုစုဝေးစေပြီးမှသူတို့နေရာ၌ခန့်ထားပြန်၏ထိုအခါယုဒလူအပေါင်းတို့သည်ဆန်စပါးစပြည့်ရည်စီဆယ်ဘို့တဖို့ကိုဗန္တာတော်တိုက်သေးသို့ဆောင်ခဲ့ပြန်ကြ၏ယေပရောဟိတ်ရှေလမိကျမ်းဒတ်ဇာတုတ်လေဝိသားဗေဒယသူနောက်မတ္တနိသားဖြစ်သောဇကုရ၏သားဟာနန်တို့ကိုဗန္တာတော်တိုက်ဆိုးအရာ၌ငါခန့်ထား၏ထိုသူတို့သည်တစ္ဆာဆောင်ခြင်းအတရေရှိသည်ဖြစ်၍အမျိုးသားချင်းတို့အားဝေဖန်ရကြ၏အိုအကျွန်ုပ်၏ဘုရားသခင်ထိုအမှုကြောင့်အကျွန်ုပ်ကိုအောက်မေ့တော်မူပါအကျွန်ုပ်၏ဘုရားသခင်အိမ်တော်အဖို့အိမ်တော်အမှုဆောင်ခြင်းအဖို့အကျွန်ုပ်ပြုသောကျေးဇူးကိုခြေတော်မမူပါနှင့်15-22ထိုကာလယုဒပြည်မှအချို့တို့သည်ဥပုသ်နေ့၌စပျစ်သီးကိုနယ်လျက်ကောက်လိုင်းကိုသွင်းလျက်မြဲပေါ်မှဝန်ကိုတင်လျက်လှုပ်ဆောင်ကြသည်ကို၎င်းဥပုသ်နေ့၌စပျစ်ရည်စပျစ်သီးသင်္ဘောသဖန်းသီးအစရှိသည်တို့ကိုတင်၍ယေရုရှလင်မြို့သို့ဆောင်ခဲ့ကြသည်ကို၎င်းငါမြင်၍ဤမည်သောနေ့ရက်၌သာစားเสียများကိုရောင်းအပ်သည်ဟုသူတို့အားကြားပြော၏ထိုအရပ်၌နေသောတုရုမြို့သားတို့သည်လည်းငါအစရှိသည်တို့ကိုယေရုရှလင်မြို့သို့ဆောင်ခဲ့၍ဥပုသ်နေ့၌ယုဒအမျိုးသားတို့အားရောင်းတတ်ကြ၏ထိုအခါငါကသင်တို့သည်ဥပုသ်နေ့ကိုဖျက်၍ပြုသောဒုစရိုက်ကားအဘယ်သို့နည်းဘိုးဘေးတို့သည်ထိုသို့ပြုသောကြောင့်ဤမျှလောက်ကြီးစွာသောဆင်းရဲခြင်းကိုငါတို့၌၎င်းဤမြို့၌၎င်းဘုရားသခင်ရောက်စေတော်မူသည်မဟုတ်လောသင်တို့သည်ဥပုသ်နေ့ကိုဖျက်သောအားဖြင့်တာ၍ပြင်းစွာသောအမျက်တော်ကိုဣသရေလအမျိုး၌ရောက်စေဦးမည်လောဟုယုဒမူးမတ်တို့ကိုအပြစ်တင်လျက်အဘိတ်နေ့တွင်နေအောင်ကွယ်၍ဥပုသ်နေ့လွန်သည့်တိုင်အောင်ယေရုရှလင်မြို့တံခါးတို့ကိုပိတ်ထားရမည်အကြောင်းစီရင်၍ဥပုသ်နေ့၌ဝန်များကိုမြို့ထဲသို့မသွင်းစေခြင်းငှါမိမိကျွန်အချို့တို့ကိုတံခါးတို့၌ခန့်ထား၏ထိုနောက်ကုန်သည်များဥစ္စာမျိုးကိုရောင်းသောသူများတို့သည်ယေရုရှလင်မြို့ပြင်မှတစ်ခါနှစ်ခါအိပ်ကြ၏ငါကလည်း
မြို့ရိုးပတ်လည်၌အဘယ်ကြောင့်အိပ်ကြသနည်း။နောက်တဖန်လာ၍အိပ်လျှင်ဘမ်းဆီးမည်ဟုသူတို့အားသတိပေး၏။ထိုအခါမှစ၍ဥပုသ်နေ့တွင်မလာဘဲနေကြ၏။လေဝိသားတို့သည်လည်းဥပုသ်နေ့ကိုသန့်ရှင်းစေခြင်းငှါစင်ကြယ်သောကိုယ်နှင့်လာ၍တံခါးတို့ကိုစောင့်ရမည်အကြောင်းငါမှာထား၏။အိုအကျွန်ုပ်၏ဘုရားသခင်၊ထိုအမှုကြောင့်အကျွန်ုပ်ကိုအောက်မေ့တော်မူပါ။ကရုဏာတော်များပြားသည်အတိုင်းအကျွန်ုပ်ကိုကယ်မသနားတော်မူပါ။ထိုကာလအာဇုတ်အမျိုး၊အမ္မုန်အမျိုး၊မောဘအမျိုးသမီးနှင့်စုံဘက်သောယုဒလူအချို့တို့ကိုငါမြင်၏။သူတို့သားသမီးတို့သည်ယုဒစကားကိုမပြောတတ်။အာဇုတ်စကားတဝက်အစရှိသောအသီးအသီးဘာသာစကားကိုပြောတတ်ကြ၏။သူတို့ကိုငါအပြစ်တင်၍ကဲ့ရဲ့၏။အချို့တို့ကိုရိုက်လျက်ဆံပင်နှုတ်လျက်ဒဏ်ပေး၍သင်တို့သည်ကိုယ်သမီးတို့ကိုပြည်သားတို့အားမပေးစားရ။ပြည်သားသမီးတို့ကိုကိုယ်သားတို့အဘို့မသိမ်းမယူရ။ဣသရေလရှင်ဘုရင်ရှောလမုန်သည်ထိုသို့ပြု၍ပြစ်မှားရာရောက်သည်မဟုတ်လော။အတိုင်းတိုင်းအပြည်ပြည်၌သူနှင့်တူသောရှင်ဘုရင်မရှိ။ဣသရေလရှင်ဘုရင်အရာ၌ဘုရားသခင်ခန့်ထားသည်တိုင်အောင်စိတ်တော်နှင့်တွေ့သောသူဖြစ်သော်လည်း၊တပါးအမျိုးသားမိန်းမတို့သည်ပြစ်မှားစေသည်တကား။ငါတို့သည်သင်တို့စကားကိုနားထောင်၍တပါးအမျိုးသားမိန်းမတို့နှင့်စုံဘက်သဖြင့်ဤမျှလောက်ကြီးသောဒုစရိုက်ကိုပြုလျက်ငါတို့၏ဘုရားသခင်ကိုပြစ်မှားရမည်လောဟုဘုရားသခင်ကိုတိုင်တည်၍သူတို့ကိုကျိန်ဆိုစေ၏။ယဇ်ပုရောဟိတ်မင်းဧလျာရှိပ်သားယောယဒ၏သားတယောက်သည်ဟောရနိလူသမ္ဘာလသမက်ဖြစ်သောကြောင့်သူ့ကိုငါနှင်ထုတ်၏။29အိုကျွန်ုပ်၏ဘုရားသခင်၊သူတို့သည်ယဇ်ပုရောဟိတ်အရာကို၎င်း၊ယဇ်ပုရောဟိတ်လေဝိသားတို့နှင့်ဖွဲ့သောပဋိညာဉ်တော်ကို၎င်းရှုတ်ချသောကြောင့်သူတို့ကိုမှတ်တော်မူပါ။ထိုသို့ယုဒအမျိုးသားတို့ကိုတပါးအမျိုးသားအပေါင်းတို့နှင့်ကင်းစင်စေပြီးမှယဇ်ပုရောဟိတ်နှင့်လေဝိသားတို့ကိုအသီးအသီးမိမိတို့အမှုစောင့်ရသည်အတိုင်းငါခန့်ထား၍ချိန်းချက်သောအချိန်၌ထင်းပူဇော်သက္ကာနှင့်အဦးသီးသောအသီးကိုပူဇော်စေခြင်းငှါစီရင်၏။အိုကျွန်ုပ်၏ဘုရားသခင်၊ကျေးဇူးပြုပါမည်အကြောင်းအကျွန်ုပ်ကိုအောက်မေ့တော်မူပါ။နေဟမိမှတ်စာပြီး၏